ဒီ mego နာမည်တင်ပါကျွန်မနည်းနည်းလေးနည်းနည်းလေးပြောင်းပြပြင်ချင်တာလေးရှိတယ်အဲ့ဒါဘာလဲဆိုတော့ဒီ role label role label ဆိုတာကသူကတော့ pivot table က role ဒီ joint table role ကိုထည့်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ role label လို့ပေါ်နေတာပေါ့နော်ကျွန်မကတော့ဒီ role label လို့မဖော်ပြဘဲနဲ့သူ့ကိုကျွန်မကဆိုကြပါလို့ years ပေါ့ not year ဆိုပြီးတော့ကျွန်မက sorry year ဆိုပြီးနာမည်ပေးလိုက်မယ်အဲဒါအောင်ကျွန်မက count of emprise name လို့မပေးဘဲနဲ့အဲဒါမှ quantity of manpower ပေါ့ not quantity of manpower GDY of MP အဲဒီလိုမျိုးလေးပေးလို့ရတယ်ပေါ့နော်အဲဆိုလိုချင်တာကကျွန်မကဒီ heading တွေကိုပြန်ပြောင်းလို့ရတယ်ဒါပေမဲ့ဒီထက်မှရှိနေတူထားပါတော့ဒီမှာဆို2ရောက်ကျွန်မက3လို့ရိုက်မယ်အဲဒါဆိုကျွန်မက3လို့ရိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ pivot က lemmakan ကို pivot data pivot sorry pivot table အတွင်းမှာရှိတဲ့ data တွေကိုကျွန်မက changes လုပ်လို့မရဘူးဒါကတော့ကျွန်မကနောက်ပိုင်းအဲဒီသင်ခန်းစာရဲ့နောက်ဆုံးမှာပေါ့နော်ကျွန်မ tips တွေပြောသွားတဲ့အချိန်မှာကျွန်မဒါလေးထည့်ပြောပေးသွားမယ်နော် okay ဒါဆိုကျွန်မ question 2 ကိုဆက်ပြီးတော့သွားပါမယ် question 2 ကျွန်မကနောက်ထပ်ဒီပေါ့ပုံစံတစ်မျိုးနဲ့ဖော်ပြပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မစာမျက်နှာအသေးလေးခေါ်လိုက်မယ်ပြီးရင်ဒီမှာကျွန်မက Q2 ပေါ့ဒါရေးလေရတယ်မရေးလေရတယ်နော်ဘာလဲဆိုတော့ကျွန်မက question number 2ရဲ့ pivot table ကိုဒီ Q2ဆိုတဲ့စာမျက်နှာမှာထည့်မယ် ကျွတ်ပေါ့နော်ကျိုးပြီးတော့ကျွန်မကဒီစာမျက်နှာလေးကိုအတိတ်တစ်ခုခေါ်ထားတာဖြစ်တယ်ဟုတ်ပြီဒါဆိုကျွန်မ member ဝါစီကိုသွားမယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်မတို့ဒီ pivot table ခေါ်တော့မယ်ဟေးဆိုရင်တော့ဒီ data source တွေကြောင့်ကျွန်မတို့ select မှတ်ပေးရမှာဖြစ်တယ်အဲ့တော့insert depth table ကိုသွားမယ် pivot table ကိုရွေးခဲ့မယ် okay ဒီနေရာမှာပြောချင်တာကျွန်မ new ရှိဆိုတာဒီကိုဘာလို့ပြရမလဲဆိုတော့ဒါလေးကိုရွေးပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်ရွေးပေးရမယ်ဟုတ်ပြီနောက်တစ်ခုကဘာလဲဆိုကျွန်မတို့ location မှာကစားချထားပါမယ်ချထားပြီးကိုကဘယ်စာမျက်နှာမှာထားချင်တာလဲဥမာဒီစာမျက်နှာရဲ့မှာပဲလားဒါမှမဟုတ်တခြားစာမျက်နှာလားအခုကျွန်မတခြားစာမျက်နှာမှာထားချင်တာဖြစ်တဲ့အတွက်ကျူတူးတဲ့ကိုဝင်လိုက်မယ်ပြီးရင်ကျူတူးတဲ့ကိုဝင်ပြီးတော့ရောပြီးမသွားသေးဘူးเนาะအခုဘယ်နေရာမှာထားမှာလဲဒီစာမျက်နှာရဲ့ဘယ်ဆဲနေရာမှာထားမှာလဲဆိုတာကိုတစ်ချက်လေးပါ click လုတ်ခဲ့ဖို့လိုတယ်ပေါ့เนาะအဲ့တော့ကျွန်မကဒီဘယ်ဘက်တောင်လေးမှာပဲထားမှာဖြစ်တယ်အဲ့ဒါကြောင့်မို့ဘီ2 ဘီ1 A2 A1 ဒီလောက်ပေါ့เนาะထားခဲ့လို့ရပါတယ်ကဲဟုတ်ပြီဒါဆိုရင် ရပိုဖီတာကိုလည်းအသုံးပြုပေးပါဆိုတဲ့ဟာလေးပါဟုတ်ပြီဒါဆိုရင်ကျွန်မကအဲဒိတ်ပေါ့နော်မွေးတဲ့ဂရိခုနှစ်အလိုက်လို့ပြောရကြအောင်ဘယ်နှစ်ခုနှစ်ဘွားလေးပို့ပြီးတော့များလဲအသက်ကြီးပိုင်းကြီးများလာလားအသက်ငယ်ပိုင်းကြီးများလာလားဆိုတာကိုသိချင်တဲ့အတွက်ကြောင့်မို့ဖြစ်ပါမယ်နော်အဲ့တော့ဒါဆိုရင်ကျွန်မကဒေးအော့ဘက်ဒီဂိုဘီပေါ့ဒီဒီဂိုဘီကိုကျွန်မကဘယ်ထက်ကိုထည့်မယ်
question 1 lu bae paw na ta kha le ja yin daw jama wo ba le so grouping a shi ma win twa yin daw di niya ma paw na ba so grouping bae grouping so khna khun ne de bae paw auto paw pya myu le shi tat ba na okay ma paw pya le kaisa myu jama wo kwa ko lou tat de da so yin group the wo twa me grouping ya bi ka da so yin jama wo mass align paw pya jin na ma hout de twa chaung bo jama wo mass ka select ka auto pay bi da da so jama ba lo ma di select phi yan lo naw ta che pye nei me ပြီးရင် ဘာကို select မှတ်မလဲ years ကို select မှတ်မယ် ပြီးရင် okay ပေးမယ် ဒါဆိုရင် ခုနှစ် line ဖော်ပြသွားကို တွေ့ရမယ် ဟုတ်ပြီ ဒါဆိုရင် သူက ဝန်ထမ်းအရေးအတွက်ကို သိကျင်တာ ဖြစ်တဲ့အတွက်ကြောင့်မို့ ကျွန်မ question 1 လို့ပဲ employee name ကို ဘယ်ထဲကို ထည့်လိုက်မလဲ ဆို value cell ကို ထည့်လိုက်မယ် ဟုတ်ပြီ နော် ကျွန်မ value cell ကို ထည့်လိုက်တယ် ပြီးရင် ကျွန်မက ဘာလဲ ဆို သူက ဌာန like ကို လိုအပ်ရင် သိကျင်တာ ဖြစ်တဲ့အတွက်ကြောင့်မို့ ဆိုတော့အခါကျ ကျွန်မက ဌာန ကို department ကို ကျွန်မက filter တဲကို ထည့်လိုက်မယ် ဟုတ်ပြီ ဒါဆိုဒီမှာ department ဖြစ်သွားပြီเนาะ ဟုတ်ပြီ ဒါဆိုညီမဒီ department မှာ ဒီ inventory department ကိုပဲရွေးပြီးသိကျင်ဆိုညီမဒီ select multiple item ဆိုရဲ့ဟာလေးပေါ့เนาะ တွေ့လားမသိဘူး select multiple item ဆိုရဲ့ဟာလေး သူ့ရဲ့ဒီ tick tick လေးကိုညီမကပါလဲဆိုတော့ tick in လေးပေးလိုက်မယ်เนาะ sorry ဒီမှာဆိုညီမက select multiple item ရှင် tick ပေးလိုက်ပြီ ပြီးရင်ညီမသိကျင်တာအကုန်မဟုတ်ဘူး ကိုသိကျင်တဲ့ ฐานะလေးတွေကိုပဲပါတယ်ရွေးပြီးတော့ဒီမှာကဖော်ပြခြင်းတဲ့အခါပေါ့ဒီလိုမျိုးလေးတွေကိုသုံးလို့ရပါတယ်ဟုတ်ပြီဒါဆိုရင်ဒီနေရာမှာလဲခုနလိုပဲဒီမှာဘာလုပ်လိုက်မလဲဆိုတော့ years လို့ထည့်မယ်ဒီနေရာဆိုတော့ဘာလဲဆိုတော့ခါကျတော့ဒီ years မှာမှာသူကထားပါတော့ဟာပေါ့
bash ပေါ့เนาะသူရမွေးတဲ့ဟာပေါ့မွေးတဲ့ခွင့်နစ်ဖြစ်တဲ့အတွက်ကြောင့်ပေါ့เนาะ sorry ဒါကတော့ကိုယ့်ရဲ့ idea နဲ့ကိုထည့်လို့ရအောင်เนาะဒါကတော့ဘာလဲဆိုတော့ quantity of manpower ပေါ့ quantity of manpower ပေါ့เนาะဒါက employee ရေအတွက်တစ်ခုခုပေါ့ကိုအဆင်ပြေအောင်ရွေးလို့လည်းရအောင်เนาะဟုတ်ပြီဒီဟာမှာဒါကဘာ filter နဲ့စစ်ထုတ်တာကိုပြောချင်တာပါဒီမှာဆိုရင်စုစုပေါင်းဘယ်လောက်ရှိလဲဆိုတော့15ယောက်ရှိသွားပါပြီဒါကတော့ဘာလဲဆိုတော့ကျွန်တော်တို့ question number 2ဖြစ်ပါတယ်เนาะโอเคအဲ့ဆိုကျွန်မနောက်ထပ်ထပ်ပြီးတော့ဘာလဲဆိုတော့ question number 3ကိုဆက်ပြီးတော့လုပ်ပါမယ်။ကဲဟုတ်ပြီ။အဲ့တော့ question number 3ကကျွန်မတို့က question number 3အတွက်ကိုတစ်ခုလေးထပ်ခေါ်ထားမယ်နော်။ 2-3 ဟုတ်ပြီ။အဲ့တော့ member voice ကိုသွားမယ်။ထုံးစံတိုင်းပဲကျွန်မတို့ pivot ကိုခေါ်ခဲ့မယ်။ပြီးရင် existing voice ကိုရွေးခဲ့မယ်။ location ကိုတစ်ချက်ထောက်မယ်။ပြီးရင်ကျွန်မတို့ဘယ်ကနေစပြီးတော့သွားဘယ်ကိုသွားမလဲဆိုတော့ 8-3 ဆိုတဲ့စာမျက်နှာကိုသွားမယ်။ပြီးရင်ဘယ်ကိုသွားမလဲဆိုတော့ကျွန်မတို့ကကိုတယ်ပဲပေါ်ပြခြင်းနဲ့ဆဲကိုဆက်လက်မှတ်ခဲ့မယ်ပြီးရင်ပါလေโอเคပေးလိုက်ရုံပဲဟုတ်ပြီဒါဆိုရင် 2-3 ရပါပြီအာ 2-3 အတွက်ကိုဒီမှာမိကုန်းလေးဖတ်ပြပါမယ်မိကုန်းနံပါတ်3ကတော့ဝန်ထမ်းတွေအတွက်ကုန်ကြခဲ့တဲ့လစာစရိတ်တွေကိုအဓိက salary ပေါ့เนาะ salary ကိုဌာနအလိုက်ကိုယာဒူးများအလိုက်တော့၎င်းပေါ့เนาะယာဒူးအဆင့်များလိုက်တော့၎င်းသူက pivot တွေပဲဖြစ်ပေါ်ပြခိုင်းတာဖြစ်ပါတယ်အဲ့တော့မိကုန်းကတော့သူကနည်းနည်းလေးဟိုများတယ်ပေါ့เนาะအဲ့တော့ကျွန်မတို့ကဒီလိုဖော်ပြတဲ့အချိန်မှာသူဖော်ပြချင်တာနှစ်ခုဖြစ်နေတယ်ဘာလဲဆိုတော့ခါကျတော့ကျွန်မတို့ကဌာနလိုက်လည်းသိချင်တယ်ယာဒူးအဆင့်လိုက်လည်းသိချင်တယ်ပေါ့เนาะအဲ့တော့အဲ့လိုမျိုးကြီးဖြစ်တဲ့ကြောင့်ကျွန်မ2 dimension ကိုသုံးကြည့်မယ်ပေါ့เนาะ 2 dimension သုံးတဲ့အချိန်မှာကျွန်မကဒီမှာဆိုရင်ဘာသုံးလဲဆိုတော့ department ပေါ့เนาะလစာစီတို့ဌာနလိုက်လို့ပြောအတွက်ကြောင့်ကျွန်မ department ကို role တွေကိုထည့်ကြည့်လိုက်မယ်နော်ရိုးလေးကိုထည့်မယ်ပြီးရင်ယာဒူးအဆင့်အလိုက်ဆိုတော့ကျွန်မကယာဒူးအဆင့်အလိုက်ကို column ဒါကဘာပုံစံလဲဆိုတော့ကျွန်မက2 dimension ပုံစံပေါ့နော်နှစ်ဖက်မြင်ရတဲ့ပုံစံဖြစ်တယ်ဒါပေမဲ့မပြီးသေးဘူးကျွန်မတို့ကယာဒူးပေါ့နော် position ပေါ့ position လိုက်လည်းသိချင်သေးရဲ့ဘယ် position မှာဘယ်လောက်ထိကုန်ကြခဲ့လဲဆိုတာပေါ့ဘယ်ဌာနရဲ့ဘယ် position ကဘယ်လောက်ကုန်ကြမှုရှိလဲဆိုတာလည်းသူကပါတော့သိချင်သေးရဲ့ဒါကတော့ကျွန်မကမေကွန်ကနည်းနည်းလေးခက်ပေးထားတာပေါ့နော်ဘာလို့လဲဆိုတော့ဘယ်လိုလေးလုပ်လို့ရလဲဆိုတာလေးကိုသိစေချင်တဲ့အတွက်ကြောင့်လို့ပါနော်တကယ် reality ဆိုရင်တော့ဘယ်လောက်ကြီးကြီးခက်ချင်မှခက်မှာပါကဲဒါဆိုရင်ကျွန်မ position ကိုဘယ်ထဲကိုထည့်လိုက်မလဲဆိုတော့လေ department ကြီးအောက်ထဲကိုထည့်လိုက်မယ်ဟုတ်ပြီဒါဆိုရင်သူကဘယ်လိုဖြစ်သွားမလဲဆိုတော့ဌာနအောက်မှာဘာတွေဝင်သွားမလဲဆိုတော့ယာဒူးတွေဝင်သွားတာကိုတွေ့ရမှာဖြစ်တယ်โอเคဒါဆိုရင်ကျွန်မကဝင်တဲ့ရေအတွက် sorry ဝင်တဲ့ရေအတွက်မဟုတ်ဘူးကျွန်မ salary ကိုကျွန်မဘယ်ထဲကိုထည့်လိုက်မလဲဆိုတော့ value တွေကိုထည့်လိုက်မယ်ဒီမှာကိန်းကနန်းနေပေါ်လာပြီကဲဒါဆိုရင်ကျွန်မကဌာနလိုက်ဆိုရင်ကျွန်မကဒီမှာ rent 3ဆိုရယာဒူးအဆင့်မှာဆိုရင်2သိန်းခွဲရှိရယ် rent 7က9သိန်း2000စုစုက account department မှာဆိုရင်9သိန်း9000ကုန်ကြခဲ့တယ်ယာဒူးတစ်ခုချင်းစီလိုက်ပေါ်ပြမယ်ဆိုကျွန်မကဒီမှာကျွန်မတို့2သိန်းခွဲပေါ့နော်9သိန်း2000ဒီလိုမျိုးတွေကျွန်မကမြင်ရပါတယ်ဟုတ်ပြီဒီမှာဆိုရင်ကျွန်မကထည့်တဲ့အချိန်မှာပေါ့နော် row တစ်ခုထဲမှာပဲကျမတို့ရဲ့ fees နှစ်ခုကိုထည့်တဲ့အချိန်မှာဘာတွေ့ရလဲဆိုတော့နှစ်ဝင်သွားတာကိုတွေ့ရတယ်เนาะနှစ်ဝင်သွားရဲဆိုတော့ကျမတို့ကနည်းနည်းကြည့်ရတာ clear မဖြစ်ဘူးမဖြစ်တဲ့ပုံစံမျိုးလေးဖြစ်နေတယ်ဒါကြောင့်ကျမကနည်းနည်းလေးရှင်းရှင်းလင်းလင်းဖြစ်စေခြင်းနဲ့အတွက်ကြောင့်မလို့ကျမဘာလို့မလဲဆိုတော့ display ပုံစံကိုပြင်ပြောင်းပါမယ် display ပုံစံဘယ်ကနေပြင်ပြောင်းမလဲဆိုတော့ကျမ pivot table ထဲမှာ right-click တင်ပေးပါ right-click ရပြီဆိုရင် pivot table option ကိုခေါ်ပေးပါခေါ်ပြီးရင်ကျွန်မတို့ဒီမှာ pivot table option ရောက်လာပြီရောက်လာပြီဆိုအဲ့ဒီမှာကျွန်မတို့ display ဆိုတာလေးကိုရှာပေးပါเนาะ display tab လေးကိုရွေးပေးပါပြီးရင်ကျွန်မတို့ဒီနေရာမှာဘာလေးလဲဆိုတော့ခါကြတော့ classes pivot table layout ဆိုတာလေးရှိပါတယ်ဒါလေးကိုဘာလဲဆိုတော့ခါသူ့ရဲ့ရှေ့မှာဒီနေရာလေးမှာဘာလုပ်ပေးရမလဲဆိုတော့tick လေးလုပ်ပေးရမှာဖြစ်ပါတယ်เนาะဟုတ်ပြီကဲဒါဆိုရင်ကျွန်မကဒီရှေ့မှာဘာအောင် tick လုပ်လိုက်ပြီ okay အဲ့တော့လို့ပုံစံဖြစ်သွားပြီဆိုတော့ကျမတို့ကဘေးကိုပြန်ကားသွားတဲ့ပုံစံမျိုးလေးကိုတွေ့ရမှာပေါ့နော်ကဲဒါဆိုရင်သူကပြီးတော့အထက်မှာသူကဗားလေးရောမြင်းချောင်းလေးတွေပါပါလာအောင်လဲတွေ့ရပါလိမ့်မယ်โอเคဒါဆိုကျမတို့ကကြည့်ရတာမရှင်းသေးဘူးလားဗားရင်းနဲ့ရှုပ်နေသေးရလဲကျမတို့မလို့ချင်တာလေးတွေပြန်ဖြုတ်လို့ရမယ်ဘလို့မလို့ချင်တာလေးဆိုဥမာဒီမှာဆိုရင်ဒါကဗားလေးရယ်ဆိုတော့ subtotal လေးတွေအခုကျမထောက်ထားတဲ့နေရာလေးပေါ့နော်ထောက်ထားတဲ့နေရာလေးဒီနေရာလေးပေါ့ဒါလေးပေါ့ဒီ account department total တို့admin department total တို့ဒါမျိုးတွေရှိဒါလေးကအောင် sub total လေးတွေအောက်ဆုံးမှာကျမတို့မှာဘာရှိလဲဆိုတော့ grand total ဆိုတာရှိရယ် grand total ကတော့ဒီဌာနရဲ့အကုန်လုံးကိုပေါင်းထားတာဖြစ်တယ်ဒါလေးကတော့တစ်ခုချင်းစီပေါင်းထားဖြစ်တယ်အဲ့ဒီ sub total လေးကြီးမလိုချင်တဲ့ကျမတို့ပြန်ဖြုတ်လို့ရတယ်ပေါ့နော်ဘယ်လိုပြန်ဖြုတ်ဆိုတော့ကျမတို့က right click တင်မယ်ပြီးရင် sub total ရဲ့ share ticking လေးကိုဘာလုပ်လိုက်လဲဆိုတော့ပြန်ဖြုတ်လို့ရတယ်
hobby no that's why ba yim ma paw lo so sub total di ma paw lo de khu chin si lai do thana de khu chin si lai do ba lo chi lo ma ya lo u paw no hobby pyan the chin de so yin ba le sub total a shi ma ba phit khe so pyan the me hobby jama ye di report ko shin shin le phit paw de jama ba le lo me so a yang le che me a yang che me so di sub total le u paw no jama a yang che me hobby di ma so jama ga sub total paw ma ta che de jama click lo lai me no jama so yin jama right click le regularly พอ a เนี่ยเ e าะเออ a ี account ฐานะบนมาจม่าก็ regular ตินไล่มั้ยบาให้ผิดตัวเลยสอจม่าสอ regular โม left click ไปตินเลยอ่ะเนาะ left click นี่ตะเฉินนี่ไล่ตาเนี่ยบาผิดตัวมั้ยเลยสอဒီมาสอจม่าโห sub total ดีโกជីเบ select หมัดตัวเอาတွေ့ရတယ်ဟုတ်ပြီจม่าอย่างလေးထည့်ไล่มั้ยဒါဆိုရင်จม่าโหอ่ะဒါก็ပါအောင်ฐานะတစ်ခုချင်းစီไล่ total ดีโก ဒီအယောင်လေးနေပေါ်ပြသွားပါတော့เนาะဒါကတော့ကိုယ့်ရဲ့ไอเดียနဲ့ဒီထက်ပိုကောင်းတဲ့ဒီစပလေးတွေအဲရပိုတွေကိုကိုယ့်ကိုဖန်တီးလို့ရတယ်ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့ question number 3 ဖြစ်ပါတယ်เนาะโอเคအဲ့မှာကျွန်တော်ကဒီဒီကတော့ကျွန်တော်တို့ဒီကောင်းစင်လေးရအောင်အစဉ်ပြေရဖြစ်တော့ကျွန်တော်ကောင်းစင်လေးမပြောင်းတော့ဘူးเนาะโอเคဒါဆိုရင်ကျွန်တော်က question number 4 ကိုသွားလိုက်မယ်เนาะ Hobby. Question number 4 go at the go jama ga ya le ko sai chai existing wash yo be be new wash yo be be ya le no hobby jama na the tap bi chi lo ya lo new wash ya lo lwe lo tin le no existing wash lo jama existing ta khu tat lo pya aw me hobby na so yin chu 4 to go twa me di kan go jama ga di member wa source go ba lo khe me le so kha ja lo pivot table be kho ga lai me pi yin be go twa me le so lo existing wash go twa me location ma ta che le thauk tha me pi yin chu 4 le go twa me pi yin ko table cha chin ne niya ma ta che select mat me pi yin ba le okay pi ke me ha bi da so yin jama ga chu 4 go shin pya pi ba me phat pya pi be no thana lai yadu sin nya lai win nan u ye a ye twet go pivot table phit phor pya ba so ye me kun le ba no a lo thana lai yadu a sin a lai ba no be thana ma rank ဘယ်နှခုရှိသလဲเนาะအဲ့ rank တွေမှာလူဦးရေဘယ်နှယောက်စီရှိလဲဆိုတော့ तू ကဖော်ပြခိုင်းတာဖြစ်ပါတယ်ဒါဆိုရင်ညီမကဘယ်လိုလုပ်ခဲ့မလဲဆိုတော့ခါကြောင် department ကို جماعه role တွေကိုဘာဖြစ်မလဲဆိုတော့ထည့်ပါမယ်ပြီးရင်ညီမကဘယ်အောင်သွားမလဲဆိုတော့ rank ပေါ့ yadu အဆင့်လိုက်yadu အဆင့်လိုက်ကို جماعه two dimension ပုံစံဖြစ်အောင်လို့ جماعه ဘယ်ထဲကိုထည့်မလဲဆိုတော့ sorry two dimension ပုံစံကို جماعه နည်းနည်းအရင် ပြန်ကားသွားမလားပေါ့เนาะဒီလိုပုံစံထားလေရတယ်အဒီလိုပုံစံထားမယ်ဆိုတော့ကျွန်မကဘာလဲဆိုတော့ရေအတွက်ကိုရေအတွက်မှာဖြစ်တဲ့ကြောင့်မို့ handwriting name ကို value ရုပ်ထည့်လိုက်မယ်ဒါဆိုရင် account department မှာဆိုကြပါဆိုကျွန်မနည်းနည်းလေးဟောဖြစ်လိုက်မယ်เนาะ account department မှာဒီမှာကတရောင် run save မှာတရောင်အဲဒီလိုလေးတဲ့ကျွန်မကိုဖော်ပြလို့ရတယ်ပေါ့เนาะဖော်ပြလို့ရတယ်ဒါကတော့တပုံစံပေါ့ဒါကိုကြိုက်တဲ့ ပုံစံလေးတွေကိုအသုံးပြလို့ရအောင်เนาะအဲ့လိုမလုပ်ချင်ဘူးဆိုရင်တော့ကျွန်မကနီးလဲနောက်တစ်ခုလေးကဘာလဲဆိုတော့ခါကြတော့ဒီ rank level ကို department ရဲ့အကူထည့်လိုက်မယ်ဟုတ်ပြီเนาะဒါဆိုရင်ကျွန်မကအဲ့ area တစ်ခုမှာဖီးနှစ်ခုသုံးခုထည့်တဲ့အချိန်မှာကျွန်မကအထက်ကိုဝင်သွားတယ်နှစ်ဝင်သွားတဲ့ပုံစံမျိုးလေးဖြစ်နေတယ်ဒါဆိုကျွန်မကဘာလဲ classes pivot table ပုံစံမျိုးပြန်လုပ်မယ်ဆိုတော့ကျွန်မက pivot table option right click ထောက်မယ်เนาะ table ထဲမှာ right click ထောက် pivot table option ကိုရွေးမယ် ပြီးရင် display မှာ classes pivot table လေးအောက်ရှေ့မှာရွေးခဲ့ရမယ် okay ဒါဆိုရင်ဒီပုံစံလေးပေါ့เนาะနည်းနည်းလေးကျွန်မကို modify လေးလုပ်မယ် ဟုတ်ပြီအဲ့မှာမှကျွန်မကဒီမှာဆိုရင် sub total ကိုအယောင်ချဲမယ်ပေါ့အဲဒါဆိုအရေးအတွက်တည်တည်ရပြီ account ထားမှာဆိုရင် run 3 အဲ့တော့ခုနကကျွန်မတပုံစံလောက်ပြထားတယ်เนาะအဲ့ပုံစံပဲလို့လို့အခုကျွန်မလောက်ပြတဲ့ပုံစံပဲလို့လို့ကိုယ်စိတ်ကြိုင်အစဉ်ပြေလို့လို့ရတယ်ဒါဆိုရင်ကျွန်မကအခုထိဆိုရင်ဘာလဲဆိုတော့ question 1ကနေပြီးတော့မှ question 4 ထိပြီးသွားတာပဲဖြစ်ပါရဲ့ရှင့်